ओके की नहीं जावे थे मारे सारे में आई तामे डारी आली कुकुराई फेबु शुरू जिन अच्छे में आई भी आए नेतों रो फाउंडेशन लगा रो तीठा मार चेंजी रहा बना अयो ने ने रो सावाई मरो ने ने रो पीएम बुरो काम भी मैं डामे ठेके नाले तो मैं कोवाई शुरू जिन रो सिंपी तो आम मरो ने ने ली सेशे भी रो बे या मुझे ने सेशे भी रो ओ लीला यार आगो ना developer solution တော့ကျွန်တော်ကမ္ဘာမစိအခြေဆုံးက developer တွေပဲထင်တာပဲဒါတဆော Okay so defense to record မှာဆိုလို့ရှိရင်ကျွန်တော်ကဒီ sona hero app ကိုရွေးပြီးတော့ကျွန်တော်ဖွင့်လိုက်ပါမယ် Okay ဆိုတော့ဒီ file လေးအကြောင်းပေါ့နော်ဒီ configuration file လေးအကြောင်းတစ်ခုချင်းကဘာကိုပြောလဲဆိုတော့ဒါလေးကြည့်ကြည့်အောင်ဒါကတကယ်အရေးကြီးတယ်ဘာဖြစ်လို့လဲဆိုတော့ဒီ coding ရေးတာတော့ရေးတာပေါ့နော် coding ရေးတာရေးချပါတော့ဒါပေမဲ့ဒါဒီ configuration file မတည်ဘူးဆိုလို့ရှိရင်ဟို project ကို manage လုပ်တဲ့အချိန်မှာတော်တော်ဒုက္ခရောက်နေမယ်အဲ့တော့ဒါကိုတည်ဖို့ကကျတော့တကယ်အရေးကြီးတာပေါ့နော် coding ကကျတော့နောက်မှာ project architecture project structure ကိုတည်ဖို့ကအရေးကြီးတယ်ပေါ့ပထမဆုံးကကျတော့ဒီ dist folder ပေါ့နော် dist folder ကကျတော့ဥမာ angular project ကြီးကို build လိုက်ပြီဆိုလို့ရှိရင်သူက dist folder အောက်မှာဆိုလို့ရှိရင်သူကတွားပြီးတော့သူက javascript library compile ပေါ့နော် compiled built javascript library ကိုသူကတွားထားပြီးတာ typescript မဟုတ်တော့ဘူး angular ရဲ့နောက်ဆုံးသူ compile လုပ်ပြီးထုတ်လိုက်တဲ့ဟာကတော့ javascript ပဲကြီးပဲဒါပေမဲ့အဲ့ဒီ javascript library လိုမျိုးဖတ်လို့မရဘူးအဲ့ e2e e2e ဆိုတာဒီ e2e folder ထဲမှာဆိုလို့ရှိရင်ကိုယ်ရဲ့ test result တွေကြတော့ဒီ e2e folder ထဲမှာတွားပြီးတော့သူက result ကိုတွားထုတ်ပြီးတာနောက် ng module ဒီဟာ ng module ဆိုတာကျတော့အကုန်လုံး dependency library angular library တွေရှိမယ်ကိုကကျတော့ဒီ bootstrap သုံးနေတယ်ဆိုလို့ bootstrap library တွေရှိမယ်နောက်တခြား UI component တစ်ဆိုင်နဲ့ဟာဆိုရှင်တခြားဟာတွေရှိမယ် okay နောက်တစ်ခုကကျတော့ angular.json ဒီထက်မှာဆိုလို့ရှိရင်ဒီ application ကိုဘယ်လို run ရမလဲဘယ်လို build လုပ်ရမလဲဘယ်လို test လုပ်ရမလဲဆိုတော့ command တွေကျတော့အကုန်လုံးဒီထက်မှာရေးကြတာ okay နောက် browser list ဆိုတာကကျတော့ဒီ support လုပ်တဲ့ browser information တွေကျတော့ဒီထက်မှာတွေ့ list တွေရှိတယ်နောက် karma ဒါ config okay ဒါ karma config ဆိုတာကျတော့ဒီ karma test run ဖို့တော့ဥပမာ selenium test တွေရှိတယ် angular ကျတော့သူ့ရဲ့ structure ထဲမှာဆိုလို့ရှိရင် karma config .javascript တို့ထည့်ပေးထားတာပေါ့နော်ကျူပီတာမျိုး testing တွေပါရေးလို့ရအောင် package.json ကကျတော့ ကို install package.json ကကျတော့ကို install လုပ်တဲ့ library အကုန်လုံးရဲ့ information ကကျတော့ဒီထဲမှာရှိမယ်နောက် typescript app.json typescript config ts ဆိုတာကကျတော့ typescript config.app.json ဆိုလို့ရှိရင်angular compiler option ရှိမှာ typescript ပဲ version ကိုတုံးမလဲပေါ့နော်အာနောက်တစ်ခုကကျတော့ဒီ typescript.json typescript.json ဆိုတာကကျတော့ဒီ folder ထဲမှာဆိုလို့ရှိရင်ဘယ် file ကဘယ် folder root ဖြစ်တာတို့ဘယ် compiler ဘယ် folder တော့လိုတာတို့အဲ့ဒီ compiling နဲ့ပတ်သက်တဲ့နော်အာ definition တွေကကျတော့အကုန်လုံးဒီထဲမှာရှိမယ် typescript config specs.json ကကျတော့ဒီ angular သုံးတဲ့ဒီ typescript test specific typescript and angular template compiler option okay ဒီကောင်ကကျတော့ဒီ test လုပ်တဲ့နေရာမှာဆိုလို့ရှိရင် bad typescript version ကိုသုံးမလဲဆိုတာကိုပြောတာ okay နောက် tslint ဆိုတာကကျတော့ဒီဘာလဲဆို grammar ပေါ့နော် grammar တွေကိုပြောတာဥပမာဆိုလို့ရှိရင်အာဥပမာဆိုလို့ရှိရင်ပါ h is equal to 10 so angular မှာဆိုလို့ရှိရင်
JavaScript မှာဘာတုံးလို့တုံးလို့ရဒါပေမဲ့ Angular မှာဆိုလို့ရှိရင်အဲ့လိုတော့လုံးလို့မရ Constant တုံးဒါမှမဟုတ်လက်တုံးတုံးသူကဘာကိုကြတော့သူကဟောလောက်ထားတာအာဘာကိုကြတော့သူရဲ့ grammar definition နဲ့မှမထည့်ထားဘူးဘာဖြစ်လို့လဲဆိုတော့သူက more TypeScript ဝေးသွားချင်တာပေါ့နော် TypeScript definition သူကအများဆုံးတုံးနေတာဆိုတော့အဲ့တော့အဲ့လိုမျိုးကြတော့ grammar လို့ခေါ်တယ်ပေါ့နော်အဲ့တော့အဲ့ဒီ grammar ရဲ့ definition က from DSTS လင်းထဲမှာပါတယ် okay အခုချင်းကြည့်အောင် sorry build မလို့ရသေးတော့ DIST folder တော့မရှိဘူးပေါ့နော်ဒီကောင်ကကျတော့ဒီ TS config တို့ဒီ protector တို့ source တို့ဘာလို့ဒါ test လုပ်မဲ့ဟိုဟာတွေဒါ testing နဲ့ပတ်သက်တဲ့ folder ဒါ testing နဲ့ပတ်သက်တဲ့ folder တွေ end to end testing folder နဲ့ပတ်သက်တဲ့ folder တွေ configuration တွေ okay ဒါတွေကကျတော့နောက်မှtesting ရတဲ့အချိန်မှာလေ့လာလို့ရတာပေါ့နော်ဒီကောင်ကကျတော့ node library ဒါတွေကအကုန်လုံး angular နဲ့ပတ်သက်တဲ့ node library တွေအများကြီးပဲဒီကောင်ကတော်တော် heavy ဖြစ်တယ်ဒီ node က okay ဒါ source star source code okay ဒါကတော့ editor configuration ဆိုတော့ data ဒီကျွန်တော်ရဲ့ visual studio ဒီ data configuration ဒါကတော့ git ignore list okay angular json ဆိုတော့ကျွန်တော်ပြောလို့ပေါ့နော် json ကဒီဒီ project တစ်ခုလုံးနဲ့သက်ဆိုင်တဲ့ information ကျတော့ဒီ angular json မှာရှိရပါတော့ဥပမာဒီကိုယ့်ရဲ့ project နာမည်ကပါလဲ project root ကပါလဲ project နာမည်ကကျတော့ဥပမာ hero app ဖြစ်တာပါเนาะဒီ hero app တဲ့မှာဆိုလို့ရှိရင် source file ကဘယ် file လဲဒီ project တစ်ခုလုံးရဲ့ definition ကဒီထက်မှရေးထားတာဥပမာ build လုပ်တယ်ဆိုလို့ရှိရင်ဘယ် compiler angular development kit compiler တုံးပြီးတော့ build လုပ်မယ် output ကဘာတွေထုတ်မလဲဘယ်အောက်မှာထုတ်မလဲဒီမှာ this အောက်မှာ output ထုတ်မယ် assets အောက်မှာဆိုလို့ရှိရင် icon တို့ဘာလို့ထားမယ် style ဆိုလို့ရှိရင် style.css အလုံးတုံးပါမလို့ဒီ configuration အကုန်လုံးနဲ့ပတ်သက်တဲ့ information ကျန်ဒီထက်မှရှိတယ် okay browser list ကကျတော့ဒါတွေ့တဲ့အတိုင်းပဲ Firefox လို့ပါလို့ latest တော့အကုန်တူရတာ Okay နောက်ဒါ karma solution ဒါ selenium လို့မျိုးပါတော့ဒီက test node တိုင်းရှိမှာဆိုလို့ရှိရင်ဒါ karma ရဲ့ configuration file Okay ဒီ package log.json ကကျတော့ဘာလဲဆိုတော့ဒီကောင်ကကျတော့ဒီ package json ကထုတ်ပြီးတော့ package log.json ကတော့ခုခု install လုပ်လိုက်တယ်ဆိုလို့ရှိရင်သူကဒီ package log ထဲမှာတွားပြီးတော့ဟို to information တွားရတာပါတော့တကယ်ဒီကောင်ဖြတ်လိုက်လို့ရတာဒါပေမဲ့ run လိုက်တိုင်းမှာဒီကောင် auto generate လုပ်ပေးတာဒီ package ထဲမှာဆိုလို့ရှိရင်ဒီ angular ကိုဘယ်လို run ရမလဲဆိုတဲ့ဟာ command တွေရှိမယ် now angular ရဲ့ load attack တကယ် build လုပ်တဲ့အချိန်မှာဒီ library တွေကို generate လုပ်မယ်ပြီးဒီကောင်တွေကကျွန်တော် dependency library ဒီကောင်ကကျွန်တော် build လုပ်တဲ့အချိန်မှာကျတော့ဒီ library ကကျတော့ပါလာမှာမဟုတ်ဘူးဒါကြောင့်ဒီကောင် dependency library ထဲမှာထည့်ထားတာကဲဒီကောင်တွေကိုကျတော့ဒီအပေါ်မှာထည့်လိုက်တယ်ဆိုလို့ရှိရင်ဘာဖြစ်မလဲဆိုတော့တကယ်ကွာ build လုပ်လိုက်ပြီး product ကြီးထုတ်တော့မယ်ဆိုလို့ရှိရင်ဘာဖြစ်လို့လဲဒီ library ဒီအောက်က library တွေကဒီထက်မှာပါလာလိမ့်မယ်ဆိုတော့ file size ကအကြီးကြီးဖြစ်ပါလိမ့်မယ်အဲ့တော့တကယ်ကို load အပ်တဲ့ဟာကိုကျတော့ dependency မှာရေးရတယ်နောက်တကယ်ကိုယ့်ရဲ့ coding ကိုရေးတဲ့အချိန်မှာ support လုပ်ပေးတဲ့ဟာတွေကိုကျတော့ dependency library ထဲမှာရေးရokay ဒါက readme ပေါ့နော်ကို application ပါအကြောင်းလဲဆိုတော့ readme လို့ရတယ်တော့ ts config.application ဆိုတာဒါတော့ဟိုဘယ်လိုလဲဆောင်းလာပြောလို့ဒီ typescript နဲ့ပတ်သက်တဲ့ configuration တွေ okay ဒါကတော့ typescript ဥမာ output directory this out my source map ဆိုတာကတော့ကို build လုပ်လိုက်တဲ့အချိန်မှာ library ပဲထုတ်မလားဒါမှမဟုတ်သူနဲ့အတူတူဒီဖတ်လို့ရတဲ့ဒီ read လုပ်လို့ရတဲ့ဟာတွေကိုထုံဟာတွေ source ကိုပါ attach လုပ်မလား okay ဒါတွေကအရေးကြီးတယ်ဒါတွေမသိဘူးဆိုလို့ရှိရင် deployment time မှာတော်တော်ဒုက္ခရောက်နေမှာဥပမာ experimental decorator ဆောနာကျွန်တော်ပြောသူပေါ့နော် experimental decorator ဆိုတာကတော့ arbitrary component ဒါတွေကို experimental decorator လို့ခေါ်တယ်ဒီကောင်း force လုပ်လိုက်တဲ့ဆိုလို့ရှိရင်အဲ့ဒီဟာသုံးလို့မရတော့ sorry ဒီကောင်ကကျွန်တော်ပါလဲဆို dependency injection လုပ်တဲ့အချိန်မှာတုံးရတဲ့ဟာ
ဒါတွေမပါဘူးဆိုလို့ရှိရင်အဲ compiler ကအဲ့ဒါပြလိုက်မယ်။အော် TS-Lint ဆိုတာကျွန်တော်ဒီ TypeScript ရဲ့ဆိုတာ grammar တွေပေါ့နော်။ဟိုမှာ console output မပြရတော့ဟိုမှာ VAR မသုံးရတော့ lab ပဲသုံးရတော့ const ပဲသုံးရတော့ဆိုတော့နောက်ဟို component ရေးတဲ့အချိန်မှာ file တွေဘာတွေရေးတဲ့အချိန်မှာဆိုလို့ရှိရင် dash မသုံးရတော့ဘာလို့ညာလဲအဲ့ဒါက definition အကုန်ပါလိမ့်မယ်။ဆိုတော့ကျွန်တော်တို့ရဲ့နောက်ဆုံး target ကနောက်ဆုံးဒီ project ရင်းရင်းနဲ့နောက်ဆုံးကျွန်တော်တို့ဘာထုတ်မလဲဆိုဒီလိုမျိုး application ထုတ်မှာကျွန်တော်တို့ကနောက်ဆုံး target ဒီလိုမျိုးရေးမှာဆိုတော့ဖြည်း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 ရင်းရင်းနဲ့ထိုင်ထိုင်နဲ့ရေးသွားမယ်အဲ့တော့ဒီ tutorial ရဲ့ PY ဆိုလို့ရှိရင် component ဘယ်လိုအလုပ်လုပ်လဲ service ဘယ်လိုအလုပ်လုပ်လဲ parent to child ခေါ်လဲ routing ဘယ်လိုအလုပ်လုပ်လဲဆိုတော့ဒါတွေနားလည်သဘောပေါက်ပါလိမ့်မယ်အဲ့တော့ပထမဦးဆုံးအနေနဲ့ဒီ simple form လေးတိတိလေးတစ်ခုရေးကြည့်အောင် okay simple form တိတိလေးတစ်ခုဒါတော့ကျွန်တော်စာရေးမယ်ဒါမှအဲ့ဒါဒါတွေမရေးခင်ဆိုလို့ရှိရင် angular ပထမ data ရင်အချမ်းမြင် range ကြည့်အောင်ဒီ visual studio နဲ့ဒီကနေ terminal ကိုဖွင့်လို့ရတယ်ဆိုတော့ ng အဲ့ဆောနာပြောလို့ hyphen open solution ဆက်သွားပြီးတော့ compiling လုပ်မယ် compiling ဆိုတော့ဘယ်သူ compiling လုပ်မလဲဆိုတော့ဒါတွေကိုဒါကတော့ angular ကတော့ default ကြီးပြထားတဲ့ဟာတွေပေါ့နော်အဲ့တော့သူစဖွင့်လိုက်တဲ့အချိန်မှာဆိုလို့ရှိရင်ဒီ page ကြီးတွေ့ရလိမ့်မယ် okay ဆိုတော့ကျွန်တော်တို့ကဂျာဒီ page တွေ့ရတော့မလို့ဆိုတော့ကျွန်တော်တို့ပြန်မယ်ဒါတွေကိုโอเคဆိုတော့ဆောနာပြောလို့ booster ဆိုလို့ချင်း app component နဲ့စာမယ်ဆိုတော့ app component နဲ့မှာကြည့်အောင် app component နဲ့မှာဆိုလို့ရှိရင် hero app ရှိတယ်အသာပြန်ရမလားဆိုโอเคဒီ html ကြီးကိုပြန်မယ် html ကြီးကိုဟိုမှာဖြတ်ချပလိုက်မယ်ဒါမလို့ဒါသူ့ရဲ့ css အဲ့တော့ဒီမှာဆိုလို့ရှိရင် app component ဒီ component မှာဆိုတာတွေ့ property ရ hero app ဆိုပြီးတော့ရှိတယ်နောက်တစ်ခုကကျတော့ဒါ component selector ဆိုလို့ရှိရင်ဒီ component ရဲ့နာမည်ကကျတော့ app component okay ဆိုတော့ဒါ template url ဒီကောင်ကဒါ html ဒါ style ဆိုတာဒီကောင်ကကျတော့ css ရေးရတယ်ဆိုတော့ဒီကောင်ကဒီ file ပေါ့နော်ဒါကတော့ html template ဒါကတော့ testing လုပ်ဖို့အတွက် spec ဆိုပြီးတော့ရေးရတယ်ဒါ testing လုပ်ဖို့အတွက်ဆိုလို့ရှိရင် spec အကွာဒါမှ developer တွေကကျတော့ testing ရေးနေတယ်ဆိုလို့ရှိရင် app.component.spec spec ဆိုပြီးတော့ .ts naming convention နဲ့ရေးရတယ် testing ရေးရင်ဆိုလို့ရှိရင်တော့ဒီထက်မှရေးဘူးเนาะဆိုတော့ဒါဒီ hero app ကြီးကို output ရေးကြည့်အောင်ဒီကောင်ကကျတော့ interpolation ကိုခေါ်တယ်ဒီကောင် output ရေးပြီးတာ title hero app ဆိုပြီးရောက်လာပြီ hero app ဆိုပြီးရောက်လာပြီ okay fine next step အနေနဲ့ next step အနေနဲ့ file တစ်ခု create လုပ်မယ် file ဆိုတော့ hero.component.ts alright ဒီဘောဟာဒါကြီးကို copy လုပ်ပြီးတော့ထဲမှာထည့်လိုက်မယ် shortcut ပါဆိုကျွန်တော်တို့ကဒါကြီးဒီမှာကျင်ညာလေးကိုဒီကောင်ကကျတော့ hero dash com okay ဆိုတော့ပို့ပြီးတော့မြန်ဆန်အောင်ဆိုလို့ရှင်ကျွန်တော်ကြိုပြီးတော့ရေးထားတဲ့ဟာတွေရှိတယ်အဲ့ဒါကိုပဲကျွန်တော် copy ကူးပြရတယ် okay okay ဒီထဲမှာဆိုလို့ရှင် hero ဆိုပြီးတော့ property တစ်ခုရေးမယ်ဒါ hero ဆိုပြီးတော့ရေးလိုက်တယ်ဒီမှာ all right okay တတိယခုနဒါ file တစ်ခု create လုပ်ရအောင်ဒါသူ့အတွက်ဆိုလို့ရှင် html file တစ်ခု create လုပ်ရအောင် template file ပေါ့နော်ဘာလဲ html file component သူ့ရဲ့သူ့ ui အတွက်ရေးရအောင် okay so now သူ css ဒီ component တော့ CSS